အဲ့တော့လောကမှာလူတွေနေကြတယ်ကုသိုလ်ရအောင်နေပြီဘယ်လိုနေမလဲဆိုတော့ပြုပြင်ပေးဖို့လိုအပ်တယ်ပထမနံပါတ်၁ကကုသိုလ်ရအောင်အကျိုးရှိအောင်လုပ်ဖို့ဆိုတာအကျိုးဆိုတာကောင်းကျိုးချမ်းသာတွေရဖို့အတွက်လိုအပ်တယ်အဲ့တော့ကောင်းကျိုးချမ်းသာတွေရဖို့အတွက်အချက်၄ချက်အချက်၄ချက်နဲ့ကိုယ့်ရဲ့စိတ်ဆွမ်းအားတွေကိုလေ့ကျင့်ပေးရအချက်၁ကဘာလို့ဆိုလို့ရှိရင်မစိတ်ထဲမှာမတန်တန်မှာဒီဘဝရလာတဲ့အချိန်ကုသိုလ်စိတ်များများဖြစ်စေရမယ်ဆိုချက်ဘာဖြစ်လို့ကုသိုလ်စိတ်များများဖြစ်ရမလဲဆိုတော့ကုသိုလ်ဆိုတာအစိုးတရားတွေကိုဖယ်ရှားပြီးကောင်းကျိုးတရားတွေကိုပေါ်ဆောင်ပေးနိုင်တဲ့သဘောဒါကြောင့်မလို့ကုသလကုသိုလ်ကုဆိုတာအစိုးတရားတွေကိုတလဖယ်ရှားပြစ်နိုင်တဲ့စွမ်းအားရှိတဲ့သဘာဝတရားတွေအဲ့ဒီသဘာဝစွမ်းအားတွေဆိုတာဘာတွေပြောတာလို့ဆိုရင်အလောဘတို့အဒေါသတို့အမောဟအလောဘဆိုတဲ့ကိုယ့်ရဲ့ပစ္စည်းကိုလောကမှာသူတွေဟာကြောက်ထဲနေတာမဟုတ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ပစ္စည်းကိုအများနဲ့မျှဝေခံစားနိုင်ဖို့ပစ္စည်းကိုပစ္စည်းကိုဘလောက်ပဲများများဆုတ်ကင်ထားတာမျိုးမဖြစ်ဘဲနဲ့အများနဲ့မျှဝေခံစားနိုင်အောင်ဆွတ်လွတ်နိုင်တဲ့သဘောတစ်ခုပေါ့နော်အဒေါသဆိုတာအများရဲ့အကျိုးကိုလိုလားတဲ့မေတ္တာအမောဟဆိုတာမလုံတဲ့တည်းလုံတဲ့သလားမလုံတဲ့ဘူးလားသိတဲ့အသိပညာမျိုးဩအဲ့ဒီသဘောဝတရားတွေအစိုးတရားတွေကိုဖယ်ရှားနိုင်တာဖြစ်လို့ကုသိုလ်လို့ခေါ်တယ်အဲ့ဒီကုသိုလ်တရားတွေကုသဏ္ဍမှာဖြစ်အောင်လုပ်ရမယ်။သတ္တဏ္ဍမှာဖြစ်စေရမယ်။တတာတရားတွေဖြစ်စေရမယ်။သီလတရားတွေဖြစ်စေရမယ်။သမာဓိစွာအားတွေဖြစ်စေရမယ်။အကောင်းဆုံးကြောင့်ကျိုးကိုခွဲခြားသိနိုင်တဲ့အသိပညာစွာအားတွေကုသဏ္ဍမှာရင့်တန်ထွားခြင်းစေရမယ်လို့စိတ်ထဲမှာဆုံးဆုံးဖြတ်ဖြတ်နဲ့အဋ္ဌဌာန်ချက်တစ်ခုလုပ်ရအောင်ဒါကိုစာပေကနိယမိတ်တကုသိုလ်စိတ်သာဖြစ်အောင်လုပ်မယ်အကုသိုလ်မဖြစ်เสียရဘူးလို့ဆိုရဲစိတ်ကို determination ပေါ့စိတ်ကိုဆုံးဖြတ်ပြီးတော့အဲ့လိုလုပ်ရမယ်လို့ဆိုအဲ့ဒါလို့စိတ်ကိုဆောက်ကြည့်ထားလိုက်လို့ရှိရင်တတိထားတတ်လာပြီးတော့ကိုယ်စိတ်ဟာကုသိုလ်ဖြစ်ဖို့ပဲကိုဥလှဲ့တာနောက်တစ်ခုကဘာလို့ဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖို့အတွက်နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုသမုဒ္ဒါစာအလေးအကျင့်ရနေအောင်ကြင့်ကြံလုပ်ဖို့ဆိုတော့ဘယ်နဲ့အေရထရဲ့ဘုရားအရှင်ရှိခိုးမယ်မျက်နှာသိမယ်ဘုရားရှိခိုးအလေးချင်းတစ်ခုလောက်ဘုရားရှင်မကိုယ်ပဲမနဲ့စာပစာဘူးအေရထရနဲ့ဘုရားရှိခိုးမယ်ဘုရားကိုအာရုံပြုမယ်ကုသိုလ်စိတ်ဖြစ်အောင်လုပ်မယ်တော့မေတ္တာပို့မိမိအိမ်သူအိမ်သားတွေကလည်းစပြီးတော့မိမိပါဝဲခြင်းမှာရှိတဲ့တတ္တဝါတွေချမ်းသာဒုက္ခရကြပါစေစီပွားဥစ္စာတိုးတက်ကြပါစေစသဖြင့်မေတ္တာပို့ကုသိုလ်စိတ်ဖြင့်အလေးချင်းတစ်ခုလုပ်ပေးရမယ်လို့ဆိုတာဒါကိုသမုဒ္ဒါစိန်နာလို့ပြောတာဘယ်လိုဖြစ်ဖြစ်လေ့ကျင့်ခန်းဆိုတာလုပ်ကြ physical exercise ဆိုမနေ့စောစောလမ်းလျှောက်တဲ့ပုံစံတွေကျန်းမာရေးလေ့ကျင့်အောင်ဆိုမနေ့မှန်မှန်လမ်းလျှောက်ကြဒါလေ့ကျင့်ခန်းလုပ်တာအဲ့ဒီလေ့ကျင့်ခန်းလုပ်တယ်လို့ပဲလေ့ကျင့်ပွားမှာအကျိုးရှိဖို့အတွက်ကုသိုလ်ရေးရတဲ့လေ့ကျင့်ခန်းလုပ်နေရမယ်လို့ဆိုတယ်။ဘယ်နဲ့အချိန်မှာဘာလုပ်မလဲ။နေ့လည်အားတဲ့အချိန်မှာဘာလုပ်မလဲ။ညဘာလုပ်မလဲဆိုတဲ့အချိန်အခါအားလို့ဆိုတော့မိမိတဏ္ဍာမှာကုသိုလ်စိတ်တွေဖြစ်ပွားစေရမယ်။ပိရှင်မတွေဆိုလို့ရှိရင်ဥပမာပဲခမင်းချက်ရင်ဟင်းချက်ရင်လည်းပဲကုသိုလ်စိတ်ဖြစ်အောင်ဆောက်တည်ရမယ်။ဟောငါချက်ထားတယ်ဟဲ့ငါချက်ထားတဲ့ထမင်းစားပြီးတော့ဘဝမြဝန္တာဖြစ်ကြပါစေပျော်ရွှင်ကြပါစေမေတ္တာထားပါအားလုံးချမ်းသာကြပါစေအများအတွက်ဆောင်ရွက်ပေးတဲ့စိတ်စေတနာဒါမေတ္တာဆိုတာဘယ်နေရာမှာထားဘယ်နေရာမဆိုထားလို့ရလဲမေတ္တာနဲ့တဏ္ဍာနဲ့မတူဘူးเนาะအရက်ထဲမှာတော့မေတ္တာနဲ့တဏ္ဍာကိုရောထွေးပြီးတော့သုံး
मिट्टा सूरी माँ मिस्वी ये सीधा को मिट्टा लुकाल हम मिट्टा सूरे से कलोंगा मिट्टा सूर फुगला मिट्टा दा एता मिट्टा मिट्टा दा मिस्वी तंगे चीन एता सीधा दी शिपोला रे उसारी ठाजा मिट्टा मिस्वी ये सीधा मिस्वी ये तनवा शिपोला रे तबावटे आमियो मिट्टा ऐना मिस्री ये तना बाबा भी देखो तो लोग चीन कौन यूलू ना रे सही दिखे डेरी इमी ने के मैंने तंगे जिने चिपा से जिने टूटे से जिने चिपा रे टूटे रे जाए वांडा रे ओ ठीक सही जाने हो यानी बोमा था रे सही जाने हो होगी आलू बोमा ऐ जो मिस्री सही जाए कुआने आलू था मिट्टा मिट्टा से ला जिन्हें नलवने माँ बोलिया रे वो फैशन भी रो चूलू ला रे सीधा नहीं हो मिट्टा ऐसा मिट्टा पाव में सोलोशन बेचे में सो पालो या सुवाले मिट्टा या लेवे ठेकेर और मिट्टा सही से मनोगम सीधा लोगा में हाँ सीधा लोग भी रो खाना तो मैं प्याया रे काये प्याम बिटा मिले सिले वसी गाने प्याया मैं नौगाने प्याया मैं वसी गाने बिटा मिले सिले मैं नौगा बिटा सुरा से ठेला ता डुआरी छाना जावा से वसी गाने बिटा सुरा ते उन्हें दे अचान्या बीरे काऊने अचान्या बीरे आ दीलान और मधुआने दीलान मा अने सिले आ दीनिया रो बने दे ที่ลงดงมาลงเดือดที่ลงลงเงินโกเกาเนี่ยฮะอาจารย์ยามีนะเอาวสิกาไม่ตันตัวขอไม่ตันสิอาจารย์เขาเนี่ยเขาหนึ่งปีวสิกาไม่ตันตัวเองก็ไม่ตันสิละตัวเองลายนั่นเลยสูงลีดีด้วยผิวแฟนวันนี้มาได้มาขายวิจารวาสินะกายก็ไม่ตันสิไอ้มาลงลงยังไงเนี่ยทุกทีเนาะไอ้หนูไอ้นารีชนะรู้ด้วยกูว่าสองยันเราแก่ปีเราปีนี้เลยสุดถ้ากายก็ไม่ทำใช่ไหมตัวกายก็ไม่ทำใช่ไหมวิสิกาไม่ทำใช่ไหมมโนก็ไม่ทำใช่ไหมโอ้ไม่จากการนี้นั่นดีดีโซลูชันคนอะไรก็คุ้มดูเนี่ยดีอะไรช่วยสิ่งเดียวดีกว่าเราคือรูปย่อวิญญาณสัตว์เลยเป็นยามาเวจิจิสิ่งที่กูช่วยเสียงทำดีกว่าดีไม่โซลูชันตอนนี้ฉันอะไรอ่ะฉันว่าสิ่งချင်းဆိုတာရွေးစရာမလိုဘူးအခါဆိုတာလည်းရွေးစရာမလိုဘူးဘယ်နေရာမှာပဲဖြစ်ဖြစ်မိမိစိတ်ကလေးကညစ်ပြီးတော့နေတယ်ဒါကြောင့်မလို့ကတဏ္ဍာမှာကုသိုလ်တွေပဲများများဖြစ်စေရမယ်ယဉ်ယဉ်တည်းကမေတ္တာပွားနိုင်ရမယ်လို့ဒီမိတ္တလို့ဆိုတဲ့ဒီတာမီနေရှင်နောက်တစ်ခုကပရိနာမအမြဲတမ်းကိုယ်စိတ်လေးကကောင်းတဲ့ဘက်ကိုညစ်နေအောင်နေခြင်းပြရဆိုပါတော့ကောင်းတဲ့ဘက်ညက်နေအောင်ဆိုလို့ရှိရင်တယောက်တည်းမှာအေးအေးဆေးဆေးနေမိပြီဆိုလို့ရှိရင်ဘာတွေအတွေးများတယ်လဲကိုယ့်ကိုယ်ချက်ကလုပ်ကြည့်နော်မင်းတို့ချက်ကတော့ကိုယ့်ကိုယ်ကိုစစ်စစ်ကြည့်အဲ့တော့ကိုယ်စိတ်လေးကကောင်းတဲ့ဘက်ကညက်နေစေရမယ်မကောင်းတဲ့ဘက်အညွတ်များနေလို့ရှိရင်ဟောကောင်းတဲ့ဘက်ကိုညွတ်စေရမယ်လို့ဆိုပြီးစိတ်ကလေးကိုအမြဲတမ်းကောင်းတဲ့ဘက်ကိုဦးထည့်ပေးနေရမေတ္တာပွားဖို့ဦးလှည့်ပေးရမယ်။ကောင်းကျိုးချမ်းသာလိုလားတဲ့စိတ်ကြီးဖြစ်ပွားဖို့ဦးလှည့်ပေးရမယ်။ကုသိုလ်တရားများဖို့ဦးလှည့်ပြီးတော့ပေးရမယ်။ဒါလေ့ကျင့်ပြီးလို့ရှိရင်ဖြစ်ပါတယ်။နောက်တစ်ခုကတော့နှလုံးသွင်းတရား။နှလုံးသွင်းစဉ်းကျင်မှုကအလွန်အရေးကြီးတယ်။ဒါကြောင့်မို့ဘုရားမြတ်စွာကဒီနှလုံးသွင်းစဉ်းကျင်တာကိုယောနိသောပတ္တိကာရ wise attention နော်မမကံကစဉ်းစားတာအတိညာနဲ့စဉ်းစားတာလိမ္မာပတ္တဆိုစဉ်းစားတတ်ဒါကိုယောနိတောမေတိကာရလို့ခေါ်ဘယ်ကိစ္စပဲဖြစ်ဖြစ်ယောနိတောမေတိကာရမထားနိုင်လို့ရှိရင်ကုသိုလ်ရကြမှာရကုသိုလ်လုပ်နေတော့မှကုသိုလ်မရတတ်ဘူးတဲ့ကိုယ်တဏ္ဍမှာကုသိုလ်ဖြစ်အောင်မှာယောနိတောမေတိကာရရှိရမယ်ဒါကြောင့်မို့စာပေကျမ်းစာမှာရေကိစိကုသလဓမ္မာသဗ္ဗေတိယောနိတောမနတိကာရမူလကကုသိုလ်မန္တမယောနိတောမနတိကာရပေါ်မှာအခြေခံတယ်လို့ဒီလိုမျက်စံပြပါတယ်အဲတော့ယောနိတောမနတိကာရဆို wise attention
ဆိုပါတော့ဒေါသဖြတ်เสียကိစ္စလေးတစ်ခုလူတယောက်နဲ့ပတ်သက်ပြီးတော့ဒေါသဖြတ်เสียကိစ္စလေးတစ်ခုကိုယ်နိဗ္ဗာန်ကျင့်နဲ့ပတ်သက်ပြီးဒေါသဖြတ်เสียလေးကိစ္စတစ်ခုကြောင့်ကျန်ထန်ထန်စကားပြောမိပဲဆိုရင်ရှင်းရှင်းကြည့်လိုက်ဩကျန်ကျန်ထန်ထန်ပြောတဲ့စကားငါပြောရမယ်မကြိုက်ဘူးငါလည်းကြိုက်မှာမဟုတ်ဘူးသူပြောလည်းသူလည်းကြိုက်မှာမဟုတ်ဘူးအဲ့တော့ချိုးချိုးသာသာပြောပြီးတော့သူ့ကိုဖြောင်းပြတာကကောင်းတယ်ဆိုတော့ဒါယောနိတောင်တတိကလို့ခေါ်ကျန်ကျန်ထန်ထန်ပြောလိုက်တဲ့စကားဒီတစ်ခါသားလို့နုညံ့မသွားစေပို့ပြီးတော့ကြံတန်းသွားစေပြောတဲ့ပုဂ္ဂိုလ်ကလည်းကြံတန်းတယ်နောက်ထောင်ရတဲ့ပုဂ္ဂိုလ်ကလည်းစိတ်ထဲမှာကြံတန်းသွားအဲ့ဒီနှစ်ခုကိုနှလုံးသွင်းဆင်ခြင်လိုက်လို့ရှိရင်ယောနိတောင်တတိကာရနဲ့ဆင်ခြင်စဉ်းစားကြည့်လို့ရှိရင်ဩငါ့ကိုကြံကြံထန်ထန်ပြောရင်ငါကြိုက်သလားမကြိုက်ဘူးငါမကြိုက်လို့ရှိရင်သူလည်းမကြိုက်ပေဘူးအဲ့တော့ငါကြံတန်းတဲ့စကားကိုပြောဘူးလူညံ့တဲ့စကားနဲ့ပြောမယ်အကျိုးရှိအောင်ပြောမယ်လို့ဟုတ်တယ်လို့တစ်ဖက်ကနေတွေးပြီးတော့ဆင်ခြင်လိုက်လို့ရှိရင်ဒီလိုဆင်ញတာနှလုံးသွင်းတာကိုယောနိတော်မြင်တာလို့ခေါ်ဘယ်ရာလဲဖြစ်ဖြစ်တစ်ဖက်ကနေကြည့်ရင်ဒေါသထွက်เสียဖြစ်ပေမဲ့တစ်ဖက်ကကြည့်ရင်ယေရှုတင်เสียမျိုးရှိတတ်တယ်အဲ့တော့ဒေါသဖြစ်မဲ့ဘက်ကနေမစင်စားတဲ့ယေရှုတင်เสียဘက်ကစင်စားအမြဲတမ်းအဲ့ဒီလိုစင်စားရင်ဘာအကျိုးရှိတော့လို့ဆိုရင်ကိုယ်တဏ္ဍမှာအမုန်းတရားခင်းခြင်းအကျိုးရှိတယ်ဟောရင်နဲ့နှလုံးထဲမှာအမုန်းခင်းပြီဆိုလို့ရှိရင်စိတ်မချမ်းသာပဲဘူးလားစိတ်ထဲမှာကြည်ညိုရဟုတ်ကဲ့ရင်နဲ့နှလုံးထဲမှာအမုန်းခင်းလို့ရှိရင်စိတ်နှလုံးကကြည်ခင်းအေးရဒါလက်တွေ့ရတဲ့အကျိုးတစ်ခုဘုရားမြတ်စွာဟောတဲ့တရားဓမ္မတွေဆိုတာလက်တွေ့ကျင့်သုံးလို့ရတဲ့တရားတွေဘဝနေကြီးတွေ way of life လို့ခေါ်တယ် the way of life ဘဝတစ်ခုကဘယ်ပုံပဲနည်းနေရမယ်ဆိုတာမြတ်စွာဘုရားဟုတ်ဒီတန်းကြောင့်မလို့ကုသိုလ်ဖြစ်ဖို့ရာအတွက်ဟောဒီအချက်၄ချက်ဟာအရေးကြီးတယ်တဲ့စိတ်ကို determination တန်ဋိဌာန်ချထားရမယ်ကုသိုလ်ပဲဖြစ်အောင်လုပ်မယ်လို့တန်ဋိဌာန်ချထားရမယ်အမြဲတမ်းကုသိုလ်ဘက်ကိုစိတ်ညွတ်ထားရမယ်၄ချက်ကံယူရမယ်ကုသိုလ်စိတ်ကိုအမြဲတမ်း၄ချက်ပေးရမယ်နောက်တစ်ခုကယောနိတော်တတိကာရဆိုတဲ့မှန်ကန်တဲ့နှလုံးသွင်း wise attention ရှိရမယ်။အဲ့ဒါဆိုလို့ရှိရင်အကုသိုလ်တွေနည်းသွားပြီးတော့ကုသိုလ်တွေများလာ။ကုသိုလ်တွေများလာခြင်းအပြင်ဘဝတစ်ခုကအရာရာမှာအစဉ်ပြေးလာပြီးတော့ဒီဘဝမှာလည်းကောင်းကျိုးချမ်းသာတွေရနိုင်တယ်။နောက်ဘဝမှာလည်းကောင်းကျိုးချမ်းသာတွေရတယ်။နှစ်ဖက်အကျိုးရှိအောင်